ပပိပုဒပဒတိတကောခလစီစီမောတကပမထမတကေမေတဆွေပါတိနေလာတနီအီဘကွာတိစကမထတကောလိတတခကဆာလီမာတဲ့အစရတစီခိစပတေတလေခောပူစီဝဲပယသလတသုကညတာကညဒါတမေပါလေတလူတပံပါနေလာမို့ဘွေနေနေဘောဘွေရေဥထဝဲခိမိနေလာအခေါ်တိတဲ့တမီနေမေဝဲကဆတ်ရွာအတကဆတ်တာဝဲဖဲအတတိလောပါလောမုခုတော့ဟောက်ခုဆေကတော့ပွဲတော်ဝဲနွိသောနွိနီတော့ဟိနေဝဲတောက်ဝေးဩသာသောဖဲလဲမေဩဘွေးနီမွနီစောစီအနီနီကပပသာတပြေခောဟိလောသာလဲရွာဟောစုကမထကိထဲရွာတကောတော့ကိုစောဩစီဝဲတော့တဖီမဝဲတပါတော့ဩဘယောသာဝတ္တအဟောနေလားဘွာကောငါတဲ့လို့ဘာဝတ္တဩဘယောသာနေလားစကတလည်းဩဘယောသာဝဲအကတောဩဘနေဤမေမွနီလည်းပကပကွာထိစကမုထကေစီဘလူပတုထကေယွာအတကေတဝါတော်ယွာတတိလပလောကေစကတနေလားခိတိတတိနေမေဝဲဟိကေတောဘွေလည်းဘွာလည်းအဖိကေမာကေတတိတဖာဟောနေလားအဒတလေပလူလက်တော့စကတအခါနေမိကေဝဲစကတလည်းအဟိကေဝဲကုတိတဖအတောက်ဘွေဥသံအမှုနိနေလားယောအပွဲကလိလည်းအမေဝဲဘွားဣသရာယ်ဖို့တိတဖစကတလည်းအပလကဲကုလည်းကအင်ဂျေပူဥထကေဝဲတနေလားတတတော့တလည်းကုတိတဖနိအတဖိတမတိတဖအဘဖိပမာဝတိတဖကောခေဝေဒီလက်ဒီလက်တသုကုသာကောလက်အဘဆေမေပါဝေဒီလက်ဒီလက်နိအဝတိသိညာဝေဂေဂေဘဘနေလောအခုတတတော့မေလအဟိနိဘကေဝေတောဘွေဩသအမှုနိယဟုအဒောနိဘကေဝေနောခုနောသအတရိတဘဖဲလစကတလေအောဘွေဩသဝေအမှုနိမှုဩဘွေအနိဤဥထဝေတနေလောမေလမနီလအမေဝဲဩဘွေနီယဟုဘွေယုဒါဖို့ခုနာတိတပါပတ်ထတကမလကဆာခရိအဖို့ခုမေလအပလေပေါ်တိတပါအတဟုရဲ့ဖိမကေဝဲတလည်းမူဩဘွေနီအခုနေလားဖဲနီကဆာခရိစစ်စနေကေအဝဲတိအေကေဘာဘာနေလားခရိကဆာစီဘတဲဘကေအဝဲတိတော်စီဝဲတလည်းယောတမလို့တိတပါနီလက်ပွားကညာတိတပါအောင်တမေလည်းအကဲထဝဲတဝိတယအခုဝဲပါတော့ကပမိစစ်ကတမလို့လည်းအသာအုပ်မပွဲနေကေပွားကညာတိတပါအတလို့ပါတိတပါနေလားပွားကညာတိတပါအကောမြင့်နေတဲ့လောကလည်းဟာအတလို့ပါအခေါ်တခါတိတပါနီမိဝဲအကန့်တို့နေဒီမိဥပွေနေနေလားနီပဖလာထောက်ကေဝဲအတူလက်စောတဝိအတမအသနေလားအကေဒီပကညာဖို့ခွိုင်မေမူဥပွေအနေအက္ကစလောတန်ပလူဒုမလောတာဒီဘာမကီလောပဟောကုတဘလောဟောကုတကပမေယေရှုယေရှုYesu tako po ane di misako Poko tako po me Yesu, Yesu Su tako po ao ihe Ihe mo le ye ta Le ta pui ye he Ye tem lo Ya tem lo Me te ki le me te Tako po